along my mingla ba UK Mastery ye Facebook ne ye YouTube channel ga ni chu so ba de di kini ye naw song ya agra tin ni ko chi ya me sain no La Liga thait ti club Atletico Madrid tin ye okkhara phit de tu ga Antoine Griezmann ne Saudo ye apyaung shwe bo ko tu da song su pyo cha la bi Atletico Madrid ye okkhara phit de Henry Cerezo so ra ga chano mmat mi la Barcelona ga Antoine Griezmann ko kho de a chein nong ga Griezmann ga Barcelona ko pyaung shwe bo tabor tu twa ba de bo tu prathama song chein win khan ke de tu be tu tadin cha bi taim ma cha bu Griezmann lo apyaung shwe phit twa da a lo be aku lo lo sa ma tu ga ba pyo le so ro Antoine Griezmann ne Saudo ye apyaung shwe ha phit paw la bu a mya ji shi de tor tor le akwin ye mya ne bi lo tu ga win khan lite de a da ko ji ji a phin Barcelona ye tai se mu ne Atletico Madrid ye kwin le ka sa ma ha a pyan le a le le lo bu tabor tu ji bu ya twa bi so bi lo report de ma phaw pya tha de a thi twin ne ya de so da phit le phit nai ji shi lo tor tor le ni sa ne de okkhara ko dai win khan ni de tabo be တဖက်မှာတော့ Atletico Madrid ကစာဝီရဲ့အပြောင်းအရွှေ့ကိုသူကလက်ခံထားပေမဲ့လူငယ်ကစားမလေးဂျောင်ဖလစ်ကတော့အသင်းကလုံးဝပြောင်းရွှေ့သွားမှာမဟုတ်ဘူးလို့ဆိုလိုက်ပါတယ်။မာကာသတင်းစာရဲ့ဖော်ပြချက်အရ Atletico Madrid အသင်းကဂျောင်ဖလစ်ကိုလုံးဝရောင်းချမှာမဟုတ်လို့သူတို့အသင်းရဲ့အဓိကကစားမဖြစ်လို့အနာဂတ်ရဲ့အရေးပါတဲ့ကစားမဖြစ်လို့ရောင်းချမှာမဟုတ်ဘူးဆိုပြီးတော့သူကပြောကြခဲ့ပြီးတော့အဲ့ပြောင်းရွှေ့တဲ့အားလုံးကိုညှဉ်းဆန်ပယ်ချလိုက်တယ်။ဒါက La Liga ထိပ်သီး club Real Madrid အသင်းရဲ့လူငယ်ကစားမခူဘိုကတော့ Real Sociedad အသင်းကိုတရားသည့်ငှားသွားကစားပြီးဖြစ်ပါတယ်။AS သတင်းစာရဲ့အဆိုအရဂျပန်လေဝင်းစင်ကစားမက Real Sociedad မှာတရားသည့်ထပ်ငှားကစားမှာဖြစ်ပြီးတော့လာမယ့်ရာသီတရားသည့်ကြုံကြမှာ Real Madrid ကိုပြန်ဖို့ဆုံးဖြတ်မယ်။နီးပြကာလိုအန်ချယ်လော်တီကလည်းဂျပန်ကစားမလေးကိုနောက်ထပ်အတွေ့အကြုံရအောင်လို့အငှားချဖို့ဆုံးဖြတ်လိုက်တယ်လို့ဆိုပါတယ်။ Real Madrid သင်းရဲ့တောင်ပံကစားမ Vinicius Junior ကိုတော့ Manchester United ကခေါ်ဖို့ဆွေးနွေးခဲ့တယ်။ကြိုးပမ်းမှုတွေပြုလုပ်ခဲ့တယ်လို့သတင်းတွေတက်ခဲ့တယ်။ဒါပေမဲ့လည်း Vinicius ကတော့သူ့အနေနဲ့ United ကိုပြောင်းဖို့အစီအစဉ်မရှိသလို Real Madrid အသင်းမှာပဲဆက်နေမှာဖြစ်ကြောင်းနဲ့ Manchester United နဲ့သတင်းတွေအားလုံးကိုညှင်းဆန်ပယ်ချလိုက်ပြီဖြစ်ပါတယ်။ Barcelona အသင်းရဲ့နောက်ခံလူ Klimi လောင်လက်ကတော့ Premier League club တွေခေါ်ကြည့်ပေမဲ့လည်းသူ့အနေနဲ့ Barcelona မှာပဲဆက်နေမယ်လို့ဆိုထားပါတယ်။ပြင်သစ်နောက်ခံလူဟာလက်ရှိမှာ26နှစ်ရှိပြီ။ဒါပေမဲ့ Barcelona အသင်းရဲ့ခံစစ်ပိုင်းမှာအမှားယွင်းများစွာကြောင့်ရောင်းထုတ်ခံရမယ်ရှိတယ်လို့သတင်းတွေတက်နေပေမဲ့လည်းသူ့အနေနဲ့ Barcelona အသင်းမှာဆက်နေသွားမှာဖြစ်ကြောင်းနဲ့ Premier League club အသင်းကြီးရဲ့ကာလမှုကိုညှင်းဆန်ဖို့အသင့်ရှိတယ်လို့ဆိုပါတယ်။ Barcelona အသင်းကတော့လက်ရှိမှာ Manchester United အသင်းကိုကာလမှုတစ်ခုပြုလုပ်ထားတယ်။သူတို့က United ရဲ့ကွင်းလင်ကစားမဒူနီဗန်ဒဘိတ်ကိုလိုချင်တယ်။ဒူနီဗန်ဒဘိတ်ကိုလိုချင်တော့ Barcelona အသင်းကနောက်ခံလူ Samuel Udidi ကိုအလိုက်ပေးပြီးတော့ဒူနီဗန်ဒဘိတ်ကိုရဖို့ကြိုးပမ်းနေတယ်။ဗန်ဒဘိတ်ကလက်ရှိမှာ24နှစ်ရှိပြီ။ဒါပေမဲ့ Samuel Udidi ကတော့ခြေစွမ်းကောင်းတဲ့နောက်ခံလူတစ်ယောက်ဖြစ်ပေမဲ့လည်းဒဏ်ရာပြဿနာတွေအကြိမ်ကြီးရနေတာကြောင့် Manchester United ကတော့တိတ်ကြိုက်ဖို့အစီအစဉ်မရှိဘူးလို့သတင်းတွေမှာဖော်ပြထားပေမဲ့ Barcelona အသင်းကတော့ Samuel Udidi နဲ့ဒူနီဗန်ဒဘိတ်ကိုအလဲလဲပြုလုပ်ဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်။တခါပြင်သစ် club Rans အသင်းရဲ့ဥက္ကဋ္ဌဖြစ်တဲ့ Holberg ကဘာပြောလဲဆိုတော့လူငယ်ကစားမလေးကာမာဗင်ဂါကဒွေယာတီမှာတေချာပေါက်ပြောင်းရွှေ့မယ်လို့ဆိုထားတယ်။ပြည်သက်အသက်22နှစ်အရွယ်ကွင်းလေကစားမကိုဥရောပကကလပ်တွေဖြစ်ကြတဲ့ Manchester United, Arsenal, Man City ပါဝင်တောက်စီးတွေနဲ့ဒါ La Liga club တွေကလည်းလိုက်နေတယ်။ဒီချိန်ထဲမှာပဲ Paris Saint-Germain ကလည်းလိုက်နေတဲ့ဒီကစားမလေးကို Rans အသင်းရဲ့ဥက္ကဋ္ဌဖြစ်သူကပေါင်25တန်းကျော်30လောက်ရရင်ရောင်းထုတ်သွားဖို့ရှိကြောင်းနဲ့သူဟာအသင်းကထွက်ခွာသွားဖို့နှိစက်နေပြီးဒွေယာတီမှာအသင်းကထွက်ခွာသွားနိုင်ပွဲရှိတယ်လို့လည်းဝန်ခံထားပါတယ်။တခါပြည်သက်ကလည်းနီစကပဲရိုမာရဲ့လူငယ်ကစားမ Justin Kluivert ကိုခေါ်ယူလိုက်ပြီဖြစ်ပါတယ် Justin Kluivert ကနီးပြတဲ့ Jose Mourinho ရဲ့လက်အောက်မှာကစားကွင်းရဖို့မသေးကြတဲ့အတွက်ကြောင့်အသင်းကထွက်ခွာခွင့်ပေးခဲ့တာပါဒီအတွက်ကြောင့်ပြည်သက်ကလည်း Justin Kluivert ကိုတရားသည့်အငှားနဲ့ခေါ်ယူပြီးမှရာသီကုန်မှာအပိသက်ခေါ်ယူနိုင်မဲ့သဘောတူညီမှုနဲ့ပြောင်းရွှေ့ဖို့သဘောတူခဲ့တာလည်းဖြစ်ပါတယ် Southampton ရဲ့တိုက်စစ်မှု Danny Ings ကိုတိုင်က Manchester United နဲ့ Manchester City တို့ရဲ့ကားလမ်းမှုတွေကိုစောင့်မျှော်နေတယ်လို့ဆိုပါတယ်28နှစ်အရွယ်ရှိတဲ့ England တိုက်စစ်မှုကိုလိုချင်တဲ့ club တွေရှိပေမဲ့သူကိုယ်တိုင်ကဆောင်တန်ရဲ့စာချုပ်တစ်ကိုညှင်းဆန်ပယ်ချခဲ့တယ်။ Sporting ကလည်းလိုက်နေတယ်။ Manchester United ရော Man City ကလည်းစိတ်ဝင်စားလို့သတင်းတက်ခဲ့တော့ Danny Ings ကိုယ်တိုင်ကဒီနှစ်သင်းကသာကမ်းလှမ်းမယ်ဆိုရင် Manchester club အသင်းနှစ်သင်းကိုသူပြောင်းချင်တယ်ဆိုတဲ့အကြောင်းကို Top Sport မှာဖော်ပြထားတယ်လည်းဖြစ်ပါတယ်။ La Gazzetta dello Sport မှာတော့ Napoli ရဲ့နောက်ခံလူ Koulibaly ကို Manchester United ကပြီးခဲ့တဲ့ရာသီတုန်းကကမ်းလှမ်းခဲ့တယ်လို့ဖော်ပြခဲ့တယ်။အဲ့ဒီ report မှာ Manchester United က Koulibaly ကိုတကယ်စိတ်ဝင်စားတယ်ခေါ်ဖို့အတွက်ပြီးခဲ့တဲ့နွေရာသီတုန်းကကြိုးပမ်းခဲ့တယ်။ဒါပေမဲ့ပြောင်းရွှေ့ချက်ကယူရိုတန်း30ဆိုပြီးပြောလာတယ်။ဆိုတော့ Koulibaly ကို Napoli ကယူရို80နဲ့တန်း
ပြောင်းပါလားတချို့ရပ်ပို့တွေမှာအပြည့်အစုံတင်နေတဲ့အောင်လေးလေပြုလို့နိုင်မဲ့သတင်းတွေဖော်ပြပါနေလေးနိုင်မဲ့ဆိုသတင်းတွေရှိပေမဲ့ဒါရော်နယ်ဒိုရဲ့အနာဂတ်ကိုတော့ရှာသည်မစခင်မကြာမီချင်းနေပါပဲသူရဲ့ကလပ်ဟောင်းနေခေါ်မဲ့သတင်းတွေအားလုံးကိုအဆုံးသတ်ပြီးတော့အသင်းမှာဆက်ထားနိုင်ဖို့ဂျူဗန်တက်စ်ကထုတ်ပြန်ကြေညာမယ်လို့ဖော်ပြထားပါတယ်ဒါရီကတော့စိတ်ဝင်စားစရာနောက်ဆုံး
Mastery ရဲ့ Facebook နဲ့ YouTube channel ကို follow လုပ်ကြပါပြောနေအားလုံးကိုကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမြည်